တ္တုတ္တဗုဒ္ဓတက္ကသိုလ်ကျောင်းဆောင်ချီမြရဲ့ရည်စချမင်္ဂလာဘုန်းကြီးရဲ့စာတိတံဝေကမင်္ဂလာပေါ့နော်စာတိတံဝေကမှာအရှိရတက်တော်လောက်တဲ့အာမနာပါမအပြောခဏတကကြီးကမုဒိတာစကားပြောတာဆရာတော်90လောက်ထင်ရတယ်။ဘုရားအဲ့စကားအကျိုက်ဆုံး။ဟုတ်လား60ဆိုတာတတော်6ချားစီရကောင်းတယ်။ဘုရား60ပြည့်မယ်လို့တတိထားမိတဲ့အချိန်ကဒီဒီအကြောင်းလိုက်တည်းရဲ့ဒီဆောင်မှုမှာ20ပြည့်တဲ့အချိန်ပေါ့ပြောလို့ရှိရင်ဓမ္မတုဒ္ဒတော်ရသာသနာ့ရိပ်သာ2004ခုနှစ်မှာစတင်ပြီးတော့ဒီအခြေပြုပါတယ်အခြေပြုလေဆိုတော့မြည်ကြီးပဲရှိသေးဘာတခုမှမရှိသေးဘူးဝါတစ်ချောင်းဓာတ်တစ်ချောင်းတော့မရှိပါဘူးမြည်တက်တက်မီးမရှိရေမရှိပေါ့စောက်ဘူးမရှိခြံလာကြည့်တဲ့အချိန်ဘုန်းကြီးကဒီ location လေးကိုသဘောကျတယ်ဘကုန်းနဲ့ရန်ကုန်ကြားရန်ကုန်မှာဆိုလဲဘုန်းကြီးကတိတ်မပြောကျဉ်ကျက်တယ်ဘကုန်းဘက်ကိုရောက်သွားတော့လဲမြို့နဲ့နေမကြိုက်ဘူးဒီကြားထဲမှာကိုအာယုံကျတဲ့နေရာလေးပေါ့စိတ်ငြိမ်ပါတယ်မလမကန်လမ်းမကြီးနဲ့မလမကန်ဖြစ်ပေမဲ့လို့အတံပလန်လေးสุญญามุมิชิอิจันเนอะนั้นยวยไล่ตา2004ခုနှစ် January 23ဘုန်းကြီးမွေးနေ့ပေါ့ခု2024 January 23ပေါ့တိကျဘုန်းကြီး23 January 23ပေါ့မှာခု28ကထုံးစံတိုင်းပေါ့တင်းငွေသားတွေဖြစ်ရတယ်တော့အလောကအလတဲ့ချေဒီခန္ဓာတွေလောက်ရတာဆိုတော့20ကာလအတွင်းမှာခုအလုံးမြင်ကြတဲ့အတိုင်းပေါ့ဆောက်ဦးတွေခမ်းမတွေจิตာဆောင်တွေစွန်းစားကြောင်တွေစာကြည့်တိုက်တွေတက္ကသိုလ်ဆောင်တွေရဲ့လို့ဖြစ်လာတယ်တော့မကြခင်အရင်တည်ဆောင်ထားတဲ့ဒီဗုဒ္ဓတက္ကသိုလ်နိုင်ငံတော်တန်ခါမဟာနိုင်ကအတိမတ်ပြုတဲ့ဘုရားတက္ကသိုလ်ကြီးဖြစ်အောင်လေဘုန်းကြီးကြိုးစားနေပါတယ်။မကြောက်ဘူးဖြစ်တော့မေးလို့မှန်းလို့တော့ရတယ်ပေါ့။တော်တော်လေးပြည့်မြောက်တိဆောက်ပြီးတန်ခါတွေတရေသုံးတဲ့ hostel convocation ခန်း office တွေ library တွေဓမ္မဟောတွေပြည့်ပြည့်စုံစုံနဲ့ဖြစ်လာတာဒီအခုဒီနေရာရောက်နေကြတဲ့เจ้าตกาเจ้ามาริอปวนบ่โลกมาบ่ရှိတော့ดิเจ้าตกาเจ้ามาริရှိသလိုဒီနေ့ခန္ဓာနံပါတ်1ရောက်နိုင်တဲ့တက္ကရာမာริလည်းရှိပါတယ်သူသဖြင့်ဒီအယူအောင်ဆုံးရအလေးအမိန်ဆောင်ပေါ့ဒီပဲဘေးရအမရဆောင်တဆောင်လုံးလူတန်းတဲ့တကကြီး SSC ကဒေါက်တာဦးတမောင်အေးပေါ့လေးတဲ့စလုံးကိုလူတန်းပါတယ်ဘုန်းကြီးတို့စတင်ပြီးတော့တကကြီးအောင်စုံဝင်းတို့နဲ့တွေ့ချက်တဲ့အချိန်ကလောကတဲ့9နှစ်လောက်ပေါ့အဲ့တုန်းကရှင်နေနဲ့ခုရှင်နေကအရန်กว่าသွားတယ်ဇင်းတို့နေလည်းအဆမတန်กว่าသွားတယ်အများဆုံးဘုန်းကြီးတို့တိဆောက်တဲ့နှုံးနဲ့ဆောက်တာတော့မှဒီဘက်ကအမရာဆောင်တန်ငါတရားသတင်းသုံးတဲ့လေးထချောင်းဆောင်ပေါ့6000လို့ခေါင်းကြီးတို့မှန်းတယ်ပြီးတဲ့ချိန်6600ဖြစ်တယ်ဒါသူကတူဦးလေးမှတ်တယ်ဟိုဘက်လေးထကဒီသဘာဝမိဘမေတ္တာခါကြီးဦးညွန့်ဦးတို့ရရှာဝါတကမကြီးတော်ကြီးကြီးဟန်တို့ဝိုက်တော်ကြည်ကြည်ဟန်ဆိုလို့ရှိရဒီမွေးနေ့ပွဲမျိုးရောက်လာပြီးတော့တပည့်တော်မှတထက်တာဝန်ယူရမယ်လို့လျှောက်ထားပြီးတော့
လှူဒါန်းသွားတယ်အဲတစ်ထပ်ကို1500ပေါ့နော်1500ဆိုပေမဲ့လို့ပြီးတဲ့ချိန်ကမှ6000နဲ့ပြီးရမှ6600ဖြစ်တယ်ခရီးအောင်ဆောင်ဝင်ရအလေဆောင်ကိုတောင်းဝေယူမယ်ပေါ့ဒကမကြီးတို့အသုံးတက်လုံးလှူမယ်ဒကကြီးကတစ်ထပ်ပဲပြောဒကမကြီးကမရဘူးလေသုံးတက်လုံးလှူမယ်အဲ့ဒါနဲ့ဘီတို့8000လောက်မှန်းညတယ်ဒါ8800ပြတ်သွားတဲ့ချိန်ခါမှာဖြူသေးပဲပြီးသေးတယ်ကိုဗစ်တပါးတွေဖြစ်ပြီးတော့ဘုန်းကြီးအမေရိကသွားတော့စိတ်မချဒီပုံစံနဲ့ဆိုလို့ရှိရင်တော့နောင်ကိုပို့ဆိုတော့မှလို့ဘုန်းကြီးသွားတဲ့ချိန်မှာအကုန်လုံးစီစဉ်ပြီးတော့အတွင်ပိုင်းတက္ကနီရှင်တွေချောတာတွေစစ်တုတ်တာတွေအကုန်စီစဉ်သွားတယ်။ဟိုကနေပဲဒီလမ်းကြည့်ပြီးတော့စီစဉ်ပေးရတယ်။ရက်ကပိယတခါတွေကဥဆောင်ပြီးတော့တိဆောက်ပေးပါတယ်။အဲ့ဒါသိန်း9000ကျော်လောက် 9600 လို့ဟိုကြီးအကြမ်းပြပေါ့အခုစီရအတိအကျမပေးသေးတော့ကြည့်လိုက်တယ်။ဟို8800ပြင်ကို9600အဲ့ဒီမှာကိုသိန်း500တို့သိန်း200တို့သိန်း100တို့သိန်း50တို့10သိန်း5သိန်းတသိန်းစသည်ပေါ့နော်1000စသည်လှူဒါန်းကြတဲ့အလူရှင်တွေရဲ့ကောင်းမှုတွေပေါင်းလိုက်တဲ့အခါမှာ6000လောက်ရှိမယ်လို့မှန်းပါတယ်ခရီးရ8800နဲ့ဒီလိုမရက်ပါဘူးဖရားတဲ့သူလျှောက်တဲ့အချိန်မှာဘုန်းကြီးကြည့်လိုက်တော့ဘုန်းကြီးစိုက်ထားတာ1600ကျော်လိုက်မယ်လူရှင်နေမှာပါဘုန်းကြီးရဲ့နဝကမ္မတွေစိုက်ထား1600ကျော်တခါကြီးက1000လှူပါမယ်တဲ့ပြည့်အောင်တိမ်မောင်းဘလောက်တဲ့အော်ဆီယာသဒ္ဒတရားပေါ့တိမ်မောင်း1000လှူဒန်းနဲ့တွေ့ခုနဘုန်းကြီးစိုက်ထားရတယ်ဆိုတဲ့စီရင်တော်တော်လေးယော့သွားတော်တော်လေးရော1500ပေါ့လွန်ဆိုတလောက်ကတော့ဘုန်းကြီးလည်းလူကျင်ပါလေဆိုပြီးတော့ထည့်ထားပါတယ်ဘုန်းကြီးလည်းအလူပါဝင်တယ်ကျောင်းတိုင်းကျောင်းတိုင်းမှာဒီမှာတပတ်ချက်အတိုင်းပြီးသွားတယ်ဆိုတာတကြောင်မှမရှိဘူးတတဝေးလုံးကြည့်လိုက်လို့ရှိအကုန်လုံးမှာဘုန်းကြီးကုသိုလ်တွေအနည်းနဲ့များအနည်းဆုံးတန်ပါဆက်လောက်တော့ပါတယ်နော်တန်ပါဆက်လောက်တော့ပါမယ်ဒီမှာလေဒါထွေထွေတချို့ဟာဒီစီးမထည့်တော့တာဒီတော့စီးမပါသွားတာရှိတယ်ဗောနော်ခုလိုမျိုးပြီးသွားတာကိုပဲဘုန်းကြီးကအလွန်ကိုကျင့်တ်ပါတယ်အမေရိကန်မှာဘုန်းကြီးနေတာအခုတစ်နှစ်ခွဲတစ်နှစ်နေပါဗောဒီနှစ်နိုဝင်ဘာ25နိုဝင်ဘာ25ထဲဘုန်းကြီးပြန်ရောက်တယ်ပြန်ရောက်တာရည်ရွယ်ချက်ကဒီတက္ကသိုလ်ကြီးရဲ့ကွန်မိုကေးရှင်းဗောဒါတိတ်အရေးကြီးတယ်တက္ကသိုလ်မှာကွန်မိုကေးရှင်း3ချိန်ဘုန်းကြီးလုပ်ပြီးပြီဂျာထဲမှာ4နှစ်5နှစ်လောက်ဖြစ်မှာပါနော်ကွန်မိုကေးရှင်းမလုပ်ဖြစ်ကျောင်းသားရေတွက်က280လောက်ဖြစ်တယ်အမေဘွဲ့ပေးရမယ်ဘီအေဘွဲ့ပေးရမယ်ဒီပလိုမာဘွဲ့ပေးရအဲ့ဒါတွေကိုပေးခြင်းတယ်ပေးခြင်းတယ်ခန်းခန်းနာနာလေပေးခြင်းလို့ဖွေရဒီကွန်မိုကေးရှင်းဟောအပြီးလျှောက်လိုက်တယ်ပြီးဆောက်ပြီးတော့အမှန်တော့ရဲစချာကရှေ့ပေါ့ကွန်မိုကေးရှင်းကပြီးရလုံးမယ်လို့စဉ်းစားတာဒါပေမဲ့ချင်းနေရကွန်မိုကေးရှင်းရှေ့သွားတယ်ပြီးခဲ့တဲ့ဇန်နဝါရီပထမပတ်ထဲမှာ6ရက်9ရက်မှာစာတမ်းပတ်ပွဲနဲ့ကွန်မိုကေးရှင်းပြီးပါတယ်ပွဲယူသွားတဲ့ပွဲရသွားတဲ့ကျောင်းသားကျောင်းသူတွေ280ကျော်ရှိတယ်ခုလည်းဆက်ပြီးတော့ MFA MBA ပေါ့တည်ယူနေကြအဲ့လိုမျိုးဘုန်းကြီးတို့စိတ်တိုင်းကြတတရရနဲ့သာသနာပြုနိုင်တာဒီအခုเจ้าတကာเจ้าမတည်းရဲ့အထောက်ပံ့ပါဆုံးကိစ္စဆိုလို့ရှိရင်လည်းပဲဒီဆုံးတကာဆုံးမတည်းဟိုးလွန်ခဲ့တဲ့7နှစ်7နှစ်ထဲကဘုန်းကြီးရတ္တပံစွမ်းလူကြပါဆိုပြီးတော့သတ်မှတ်ထားတယ်တစ်နှစ်တည်းရပုံမှန်လေးတော့လူကြဆိုတော့အထာနဲ့တော်တော်လေးအဆင်ပြေတယ်။နောက်ထာဝရဒုက္ခပရိသေပင်ပေါ့။နောက်ပရိသေပင်သိမ်းပေါင်း1000စီမံထားပြီးတော့ဗန်နဲ့ထည့်တာ။ဗန်နဲ့ထည့်တော့သိမ်း1000တော့1000ပေါ့။ဒါပေမဲ့လွန်ခဲ့တဲ့6ရက်နေ့က1000နဲ့အခု1000ကတူသေးလား။ခဏဒါပဲလေ
ပန်နဲ့ထက်တာတသောင်းတသောင်းပဲအပြင်မှာတော့မတူတော့ပြင်မှာတော့မတူတော့เนาะအဲ့လိုလေးတော့ရှိတယ်ပေါ့ဘလို့ပဲဖြစ်ဖြစ်ဒီတက်သူရဲ့ဆုံးကိစ္စပညာတရားရဲ့ကိစ္စအတွက်တလကို300ကျော်လေပတ်မှအစဉ်ပြေပြေလေပတ်နိုင်ပါတယ်အဲ့ဒါအားလုံးဒီเจ้าတကာဆွန်းတကာတက္ကရမအပေါင်းတို့ရဲ့အထောက်ပံ့တက္ကရမတွေရဲ့သာသနာပြုခြင်းနဲ့စိတ်ပေါ်ချေတီးပြီးတော့ဘုန်းကြီးတို့ကတော့ဒီသာသနာပြုလုပ်ငန်းတွေဆောင်ရွက်ရတာခုချိန်ခုခါမှာဆောက်ဦးတွေအလုံးပြီးသွားတော့ဘုန်းကြီးစိတ်ထဲမှာလည်းပော့ပါသွားတယ်ပော့ပါသွားတယ်လောက်ကြီးတဲ့ဆောက်ဦးကြီးကို၄နှစ်ကြားထဲမှာလည်း2နှစ်လောက်ကမလုပ်ဖြစ်ပါเนาะကိုဗစ်ဖြစ်လိုက်တယ်စီးပွားရေးတွေကမ္ဘာကမ္ဘာဖြစ်တယ်ဆိုတော့တတော်ကြီးကိုစူးစမ်းပြီးတော့လုပ်လိုက်ရတယ်ခုနအဲဒီနဲ့ခမ်းမတွေရှောက်ကြည့်လို့ခါရပြောအခုချိန်မှာတဲ့ဒီလောက်ငွေနဲ့လဲဆောက်လို့မရတော့ဘူးတဲ့ဒီလိုဆောက်ချင်လို့လဲမလဲတော့ပါဘူးဖေဟာဆိုတော့ဟုတ်တယ်ခါရေးလို့တော့စဉ်းစားဖို့တော်တော်ခက်သွားပြီလို့ဘလိုပဲဖြစ်ဖြစ်ဘုန်းကြီးတို့ကချိန်မီလေးပြုတ်နိုင်လိုက်တဲ့အကျိုးပေါ့လုပ်ငန်းတွေကိုအားလုံးချိန်မီအောင်စီစဉ်နိုင်တယ်ဆောင်ရွက်နိုင်တယ်လဲပတ်နိုင်တယ်ပေါ့ဒီဒီအတွက်ကိုဒီတိပါဝမ်းမြောက်ဝမ်းသာနဲ့သာဓုခေါ်ကြဖို့ပါ။ဝါပြဝါသနဲ့သာဓုခေါ်ကြမယ်။လာရောက်နိုင်တဲ့လူရှင်တွေရှိသလိုမလာရောက်နိုင်တဲ့လူရှင်တွေလည်းရှိတယ်။ဘဝတစ်ပါးပြောင်းသွား၊ကွယ်လွန်လှည့်ပြီးတဲ့လူရှင်တွေလည်းရှိတယ်ပေါ့။အထူးသဖြင့်တော့ဒီမချာခင်တလအတွင်းရပဲဘဝပြောင်းသွားတဲ့တက္ကမကြီးတော်ကြီးကြီးဟန်လည်းဖုန်ရကုသိုလ်ကောင်းမှုတွေအထူးပြုပြီးတော့မျှဝေပေးခြင်းပါလေ။အဲဒါကြောင့်မို့လို့သူတို့ကပြုကြတဲ့ကုသိုလ်ကောင်းမှုအစုစုကိုရစက်သွန်းချမြတ်တမ်းပေးဝေကြရအောင်ကဲအလုံးရစက်ခွက်ရှိသည်ဖြစ်စေမရှိသည်ဖြစ်စေသူတို့ကကောင်းမှုတွေကိုရစက်သွန်းချမြတ်တမ်းပေးဝေကြမယ်အလုံးဆုလိုက်ပါအရှင်မြတ်တို့ဖေဟာတပည့်တော်တို့သည်မျက်မှောက်လက်ငင်းပေးရန်ကင်း၍ကောင်းကျိုးချမ်းသာဖြာဖြာတို့ကိုလင်းမြန်စွာရပါစေခြင်းကျိုးငှာ၎င်းမအိုမနာမတိယဖြစ်သောနိဗ္ဗာန်ကိုလင်းမြန်ထုတ်ချောက်မျက်မှောက်ပြုပါရခြင်းကျိုးငှာ၎င်းတပည့်တော်တို့သည်ဓမ္မတုတ္တဗုဒ္ဓတက္ကသိုလ်ကျောင်းဆောင်ကြီးများလူတန်းမှုကိုဝမ်းမြောက်ဝမ်းသာသာဓုအနုမောဒနာပြုနိုင်စေခြင်းငှာယနေ့ယခုမင်္ဂလာချိန်ခါ၌အတူတကွရစ္စသွန်းချအမြတမ်းပေးဝေကြပါ၏တပည့်တော်တို့ဤကုသိုလ်ကောင်းမှုစုစုတို့သည်နိဗ္ဗာန်ရောက်ကြောင်းကောင်းမြတ်သောထောက်ပံ့ဖြစ်ရပါလို့ဤကုသိုလ်ကောင်းမှုဖို့စုတို့ကိုအသက်ထင်ရှားမထင်ရှားကုန်သောမိဘဘိုးဘွားဆရာသမားတို့အားအစထား၍ကိုဆောင်နဲ့အိမ်ဆောင်နဲ့ကျောင်းဆောင်နဲ့မြို့ဆောင်နဲ့ရွာဆောင်နဲ့တော်ဆောင်နဲ့တောင်ဆောင်နဲ့သာသနာဆောင်နဲ့တရားမင်းယမမင်းစရှိသောနတ်မြတ်နှကောင်းနာပေါင်းတို့အား၎င်းမကြသေးခင်ကဘဝတစ်ပါးသို့ပြောင်းသွားလေပြီသောเจ้าအမတော်ကြီးကြီးဟာ၎င်းအမြအမြ
ဝေင့ပါ၏အလုံးသောသတ္တဝါများတို့သည်တပြည့်တော်တို့နှင့်ထတ်တူထမ်းမြညီလူညီမြအမျှရ၍ကိုယ်စိတ်နှပြကျမ်းမာချမ်းသာကြသည်ဖြစ်ကြပါစေကုန်တည်းတော်ကြည်ကြည်ဟန်တဲ့တကွာအာလုံးကြာကြာသမျှအမျှအမျှအမျှရောမူကြပါကုန်လောသာဓုသာဓုသာဓုတော်ကြည်ကြည်ဟန်တဲ့တကွာအာလုံးကြာကြာသမျှအမျှအမျှအမျှကျေတော်မူကြပါကုန်လောသာဓုသာဓုသာဓုတောကြည်ကြီးဟန်နဲ့တကွာအာလုံးကြာကြာသမျှအမျှအမျှအမျှကျေတော်မူကြပါကုန်လောသာဓုသာဓုသာဓု